စစ်ဖက်နှစ်အောင်မှာနှစ်အတန်ကြာနေထိုင်ခဲ့ရတဲ့မြန်မာလူငယ်တွေတကားတွေပွင့်လာချိန်မှာနိုင်ငံရေးကိုစိတ်ပါဝင်စားလာကြပြီလားလူငယ်တွေဟာဒီမိုကရေစီရေးနဲ့လူ့အခွင့်အရေးတိုက်ပွဲမှာရှေ့တန်းကပါဝင်ဖို့အသင့်ရှိနေကြရဲ့လားလက်ရှိလူငယ်မျိုးဆက်ဘယ်လဲပါလဲစစ်အာဏာရှင်ရဲ့ဖိနှိပ်မှုအောင်မှာမြန်မာလူငယ်တွေဟာနိုင်ငံရေးစိတ်ရှိရသားနဲ့မျိုးသိမ့်ခဲ့ရတာဖြစ်ပြီးအခုတော့လူငယ်တွေဟာရေးစည်းကြောင်းတစ်ခုလိုလှိမ့်ပြီးလှုပ်ရှားတက်ကြွမှုတွေမှာပါဝင်လာကြပြီလို့ကျော်ကိုကူကပြောပါတယ်လူငယ်တွေနိုင်ငံရေးကိုစိတ်ဝင်စားလာကြတာဟာဘဝနဲ့ဆိုင်တယ်လို့စစ်အာဏာရှင်တွေရဲ့ဖိနှိပ်မှုကြောင့်အနာဂတ်တွေပျောက်ဆုံးခဲ့ရတယ်လို့ဘဝတစ်လျှောက်လုံးကြောင်းပြီးရင်လောက်ကင်ကစားလမ်းကြောင်းပျောက်နေတာကြောင့်ဒီအမှောင်တို့ကိုတွန်းလှန်ပစ်ချင်နေကြသူတွေပါလို့ကျော်ကိုကူကပြောပါတယ်လူငယ်တွေကနိုင်ငံရေးစိတ်ရှိရသားနဲ့ချို့ဟာမျိုးသိမ့်ထားရတာရှိရဲ့ချို့ကြတော့လေချုပ်ဝက်ပြီးတော့ပဲလှုပ်ဆောင်လို့ရတယ်။ထင်းပေါ်ပေါ်လှုပ်လို့မရဘူး။အဖွဲ့အစည်းတွေဖွဲ့ရတဲ့နေရာမှာအခုလိုမျိုးကျွန်တော်ကြက်ကြက်ပြန့်ပြန့်စီယောလှုပ်ရှားပိုင်ခွင့်မရှိဘူး။အဲ့ဒီအခြေအနေဟာစစ်အာဏာရှင်ရဲ့ဖိနှိပ်မှုအောက်မှာပြင်းအထန်ကြားရောက်နေတဲ့အခြေဖြစ်ခဲ့တယ်။ဟိုအချိန်မှာစစ်အာဏာရှင်စနစ်ဖိနှိပ်မှုဟာအတိုင်းတာတစ်ခုထိတော့ဖိနှိပ်မှုတွေနှိပ်ကွပ်မှုတွေရှိနေသေးတယ်။ဒါပေမဲ့လူငယ်တွေကသူကရေးစည်းကြောင်းကြီးတစ်ခုလိုလှိမ့်ပြီးတော့မျောပါလာပြီ။လူငယ်ရေစအနာရှင်ဖိနှိပ်ပေါက်မှာနာခက်တွေပျောက်ဆုံးအောင်လို့လှုပ်ထားတဲ့အခါကျတော့ရှေ့ကိုဘာဆက်လုပ်အောင်လဲတက္ကသိုလ်ကျောင်းပြီးရင်တော့မအလို့အကန်ရအစနေပြီးတော့ဘဝတစ်လျှောက်လုံးသွားမယ်လမ်းကြောင်းကပျောက်တယ်အဲ့ဟာလူငယ်တွေကခံရနိုင်ဖြစ်တယ်သူကိုယ်တိုင်ခံစားကြုံတွေ့ရတယ်ဘဝအတွေ့အကြုံရောက်ဒီအမှောင်တို့ကိုကျွန်တော်တို့တွန်းလှန်ပစ်ချက်ဖွံ့ဖြိုးစေနိုင်ငံတွေမှာအနာရှင်စနစ်ကနေဒီမိုကရေစီကိုပြောင်းလဲခဲ့တဲ့နိုင်ငံတွေများတာကြောင့်လူတိုင်းလူလူနိုင်ငံရေးကိုစိတ်ဝင်စားကြပြီးအ ਨੇ စုံကိုယ်တိုင်ဝင်မပါရင်တော့ပံ့ပိုးမှုဖြစ်နေထောက်ခံပံ့ပိုးကြရတယ်လို့ကိုဟန်စိုးထွန်းကဆိုပါတယ်။ဒါပေမဲ့အဓိကကြတာကပြည်သူလူထုပါဝင်လာပြီးစိန်ခေါ်မှုတွေကိုကြော်လွှားဖို့လိုသလိုလူငယ်တွေနိုင်ငံရေးနဲ့ပတ်သက်တဲ့အသိစိတ်ခံယူချက်နဲ့အဟုတုတာနိုင်ငံရေးအရာတီးခတ်နိုင်မှုတွေမွေးမြူဖို့ဆိုတာနဲ့ပတ်သက်လို့လက်တွေ့ကြဖို့လိုအပ်တယ်လို့လည်းသူကပြောပါတယ်။အာဏာရှင်ရတွေပြီးတော့ဒီမိုကရေစီကိုပြောင်းလဲတဲ့နိုင်ငံတွေမှာကြတော့လူတိုင်းလူလူအားနိုင်ငံရေးကိုစိတ်ဝင်စားလာကြအခုဟာလုတ်ခွင့်ရှိလာကြတဲ့အချိန်မှာလူတွေကအ ਨੇ စုံအားဖြင့်ရတော့ပံ့ပိုးမှုအနေနဲ့ပဲဖြစ်ပါစေတယ်နော်ပါဝင်မှုအနေနဲ့ပဲဖြစ်ဖြစ်ပါဝင်လာကြတယ်ဥပမာလေးပြောရရင်နိုင်ငံရေးကရှုပ်ထွေးတယ်သူ့လူလူရှုပ်ထွေးပြီးသားကိစ္စမှာမှဒီပြည်သူလူထုရဲ့ပါဝင်မှုပေါ့ဒီ decision making လုပ်တဲ့ခဲတွေမှာဝင်ပြီး influence လုပ်ကြီးဆိုတဲ့အခါမှာပုံမှုရှုပ်ထွေးပြီးတော့စိန်ခေါ်မှုကြီးဖြစ်တယ်သို့တော့တစ်ဖက်မှာကြည့်တော့အဲ့ဒီစိန်ခေါ်မှုတွေကိုသာကြော်လွားနိုင်ရင်ကျွန်တော်တို့ဟာပုံမှုကောင်းမွန်သော policy ဥပဒေတွေဖြစ်ပေါ်လာနေတယ်။ဒါကကျွန်တော်တို့ဘဝတွေအတွက်ပုံမှုတိုးတက်စေတယ်